စကိုင်းတိုင်းပလဲမြို့နယ်မှာကျန်းဝေ3000ချေယူမဲ့သူတွေကိုဓာတ်ပုံရယူပြီးတော့ကျန်းခိုင်ရေးနဲ့ဖွံ့ဖြိုးရေးကတ်တွေထုတ်ပေးနေတဲ့အပေါ်ကော်မရှင်အဖွဲ့ကစစ်ဆေးနေပါတယ်။ဒေါခင်ယူပါသတင်းပေးပို့ထားတာပါ။စကိုင်းတိုင်းဒေသကြီးပလဲမြို့နယ်မှာကျန်းခိုင်ရေးပါတီရဲ့ချင်းငွေ3000ချက်ရယူခြင်းတဲ့သူတွေကိုစီရင်ပေးသွင်းနိုင်တယ်လို့ပြောဆိုကဓပုံရယူခဲ့ပါတယ်။ဒါပေမဲ့ချင်းငွေမရဘဲကျန်းခိုင်ဖွံ့ဖြိုးရေးပါတီဝင်ကတ်တွေသာရရှိခဲ့တဲ့အတွက်ကာယကံရှင်တွေအနေနဲ့မကြေမနက်ဖြစ်ခဲ့ကြပါတယ်။ဒီဖြစ်စဉ်ကိုအရေးယူဆောင်ရွက်ပေးဖို့ပလဲမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်ခင်ဆန်းလိုင်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတင်ပြခဲ့တာကြောင့်ဖြစ်စဉ်မှန်ကန်မှုရှိမရှိကော်မရှင်ဖွဲ့စစ်ဆေးနေတာဖြစ်ပါတယ်။နားနေရရင်နားနေရဒါမှမဟုတ်လိန်ခန်းနေရလား။ကျန်းခိုင်ရေးပတ်သက်ချင်းနဲ့လာခဲ့ကြဆိုမှတို့ခေါ်တော့မလို့မတော်ပစံချီလိုက်သွားတယ်ပစံချီနေဆိုပစံချီမပြေဘူးမချိပါနဲ့မတော်ကို50လောက်နေကြစက်ခါကြီးခတိလာထုတ်ပေးတယ်အားကြောင့်မတော်ကအားကြောင့်မလို့မတော်ကအတီတော်ကစားလိုက်ကိုမားရဲ့ကျွန်မတို့ပစံချီမယ်ဆိုမချိလို့ဆိုပြီးတော့မားရဲ့ဝါကလေးကိုစက်ခါကြီးကလေးကိုတော်ကစားလိုက်ကိုမတော်ပေးလိုက်တယ်အဲ့ဒီတဲ့ချိန်မှာအခုအားရုံးတာရောက်လာမှာဧပြီလ23ရက်နေ့မှာတော့ပါတီဝင်ကတ်ထုတ်ပေးထားခံရတဲ့ပလဲမြွနယ်ဘော်က6ဦးကိုခေါ်ယူစစ်ဆေးခဲ့ပြီးနောက်ရက်တွေမှာတော့ပါတီဝင်ကတ်ထုတ်ပေးတဲ့ကြံခိုင်ရေးပါတီကတာဝန်ရှိသူတွေကိုစစ်ဆေးသွားမှာဖြစ်ပါတယ်။ငွေချိမှာ10ရက်လောက်နေရင်ငွေချိမှာဆိုပြီးတော့မချိဘဲနဲ့15ရက်လောက်နေတော့အဲ့ဒီကြံခိုင်ရေးကတ်တွေရောက်လာပြီးတော့ဒါကိုသူတို့ကချိပါအောင်ချိမှာလို့နောက်9ရက်လောက်နေရင်တော့ရမှာပါနဲ့ပြောပြီးတော့အဲ့ဒါမရောက်လို့မရလို့မလို့ဒါအကုန်လုံးဝိုင်းပြီးတင်ပြကြတဲ့သဘောပါ။ဆောင်စန်းစစ်ဆေးကော်မရှင်အဖွဲ့ကိုမေးမြန်းရမှာတော့ဒီကိစ္စဟာချင်းဝင်မရရှိတဲ့အပေါ်အခြေခံပြီးပြဿနာဖြစ်ပေါ်လာတာလို့သုံးသပ်ပြီးပါတီဝင်ကထုတ်ပေးခဲ့တဲ့ကြံခိုင်ရင်ဖွံ့ဖြိုးရေးပါတီကတာဝန်ရှိသူတွေကိုစစ်ဆေးမှုမပြုရသေးတဲ့အတွက်အကြောင်းရင်းစုံစုံလင်လင်ကိုမဖြေဆိုနိုင်သေးဘူးလို့ပြောပါရယ်ဒီဆောင်စန်းစစ်ဆေးရေးအဖွဲ့ကိုတော့ပလဲမြွနယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနကဒုတိယဦးစီးမှုဦးအောင်စိုးခရိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတမ်းမောင်အပါအဝင်ဌာနဆိုင်ရာကအဖွဲ့ဝင်9ဦးနဲ့အဖွဲ့စည်းထားပါရယ်ကျွန်မခင်ယူပါပါရှင်